melody count ဆိုတာ melody ကတော့တန်စင်ပေါ့နော် count ဆိုတာကျတော့အဖေ့ရဲ့အမျိုးနွယ်ပေါ့နော်ညီမတို့ကကချင်ရောင်လိုမျိုးဆိုတော့လေအဲ count ဆိုတဲ့ဟာကိုယူထားတာပေါ့နော်ပြီးတော့ melody count ဆိုတာကျတော့အဖေနဲ့အမေကငငယ်လေးမွေးကြတဲ့ကပြီးခဲ့တဲ့ဒီနာမည်အရင်းပေါ့နော်ဒီနာမည်တစ်ခုပဲရှိတယ်တခြားမရှိဘူးဟုတ်single mom ဆိုတဲ့တချင်းလေးကဟိုဘာပြောလူတွေရင်ထဲရောက်နေတော့အရန်ဝမ်းသာရတယ်ပေါ့နော်ဒီတချင်းလေးလှုပ်ဖြစ်တဲ့ပုံကလည်းပြောရရင်တော့ဘဝမတိုင်တစ်ခုအနေနဲ့ပေါ့နော် single mom အနေနဲ့ရက်တီလာရတဲ့အကြောင်းမလို့အော်ဘဝမှာရှိမှဘလူတွေပဲဖြစ်လာဖြစ်လာဘာဖြစ်လာမယ်ဆိုတော့မသိသေးဘူးလေနော်ဒါပေမဲ့လည်းလက်ရှိမှာ single mom အနေနဲ့ရက်တီနေရတဲ့အကြောင်းမလို့ဟိုကလေးနောက်ကျရင်ကြီးလာတဲ့ခါကျရင်ပြန်ကြီးတဲ့ခါကျရင်လည်းတယ်မလားအော်ငါအမေကဒီလိုမျိုးလေးရက်တီခဲ့ပါလားဆိုတဲ့ဟာကိုလည်းသူ့ကိုသိစေချင်တယ်ပြီးတော့ပရိသတ်တွေကိုလည်းကိုက single mom တယောက်အနေနဲ့ချပြခဲ့တာဖြစ်တဲ့အကြောင်းမလို့အမတ်တရားအနေနဲ့ဘဝမတိုင်အနေနဲ့ပေါ့နော်အဲ့လိုမျိုးလေးလှုပ်ဖြစ်သွားတာပေါ့ဒီတစ်ချင်းကsingle mom တယောက်နေနဲ့ဘယ်လိုမျိုးကိုကိုကိုအားယူလဲဆိုတော့လေအရန်ခက်ခဲတယ်ခက်ခဲတယ်အများကြီးကြုံတွေ့ရတယ်ပြီးတော့နောက်တစ်ခုကကျတော့စိတ်တက်ကြတဲ့အချိန်လည်းအများကြီးရှိရယ်ပေါ့နော်အဲ့ဒီဈာတဲ့ကနေပြီးတော့ကိုကိုကိုအားတင်းပြီးတော့နေခဲ့တဲ့အချိန်တွေလည်းရှိတယ်ဒါပေမဲ့တစ်ခါလေကြရင်လေအဲ့လိုလုံးဝသိရမလားလူရှိတောင်မှမထွက်ချင်တော့ဘူးဒီအမှုပညာလည်းဆက်မလုပ်ချင်တော့ဘူးလို့ပြီးတော့သိမလားဟိုတက်တည်ခြင်းနဲ့စိတ်တည်းအစားပေါ့နော်အဲ့လိုမျိုးတွေဖြစ်ခဲ့တယ်ဒါပေမဲ့ဒီနောက်ပိုင်းဆိုရင်အတိတ်ကတော့ကိုယ်ကလေးရဲ့မျက်နှာကိုကြည့်ပြီးတော့ပေါ့နော်အော်ငါကလေးရှိနေသေးတယ်ဒီကလေးတော့ငါရှိမှမမမမရက်တည်ရအောင်မယ်ဆက်သွားရအောင်မယ်ဆိုတော့စိတ်ကြောက်ရောပြီးတော့နောက်တစ်ခုကကျတော့ကိုယ့်ရဲ့မိသားစုကိုယ့်အားပေးနေတဲ့မျက်နှာကိုကြည့်ရပေါ့နော်ဟောဒီလောက်ထိငါ့ကိုချစ်ပေးနေတာပဲဟိုတယောက်ထဲကချစ်ရင်တော့မှဒီတယောက်ထဲအတွက်ငါရှေ့ဆက်ရမယ်ဆိုတော့ဟိုပုံစံနဲ့ပေါ့နော်အဲ့ဒီအားနဲ့ပဲရှေ့ဆက်နေတာပေါ့ကလေးကလေအရန်နားလေပြီးတတ်တယ်ကိုအရန်လည်းတီးတတ်တယ်ပြီးတော့တစ်ခါကျတော့လေမန်ဒီထင်းတယ်အဲ့လို single mom တွေပဲဖြစ်ဖြစ် single father တွေလည်းရှိရတယ်เนาะ single father တွေရဲ့ကလေးတွေပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးမိခင်ဖခင်တယောက်ထဲနဲ့ကြီးရဲ့ကလေးမျိုးကလေမွေးကလေးကတီးတတ်တယ်အလိုက်တီးတယ်လို့မန်ဒီကတော့အဲ့လိုမြင်တယ်အခုမန်ဒီကလေးဆိုလဲအဲ့လိုပဲပေါ့နော်သူ့ရဲ့ဟိုတစ်ဖက်ကလူအချောင်းကိုဖခင်အချောင်းကိုပေါ့နော်သူလုံးဝမမေးဘူးတစ်ခါမှလည်းမမေးဘူးဒီမိခင်တယောက်နဲ့ပဲသွားနေတာဖြစ်တဲ့တကြောင်မလို့ပေါ့နော်ဒါပေမဲ့ဒီကတော့သူ့ကိုအားလုံးပြောပြထားတယ်။ဘာပြောကလေးဆိုတာလည်းအချိန်တန်ရင်အရွယ်ရောက်လာမှဖြစ်တယ်ကြောင့်မလို့သူများစီကတိတာထက်ကိုယ့်ရဲ့မိခင်စီကနေတိတာပို့ပြီးတော့ကောင်းတယ်လို့ထင်တဲ့အတွက်ကြောင့်မလို့ပေါ့နော်။မယ်ဒီကတော့ကိုယ့်ကလေးကိုအကြောင်းအရာအားလုံးကိုအစအနေဆုံးပေါ့နော်ပြောပြထားတယ်။ဟုတ်အဖေနဲ့အမေနဲ့ကတော့လေဟိုကိုဘာလို့လုံးမညူညင်ဘူးပေါ့နော်။မညူညင်ဘူးဆိုတာစိုးတာဆိုရင်တော့စိုးတဲ့အလျောက်ကိုကိုဆုံးမှတယ်တကယ်လို့တခုခုအမြင်မတော်တာဆိုရင်လည်းဆုံးမှတယ်ဒါပေမဲ့ဟိုတခုကျေးဇူးတင်တာကလေသူကမယ်ဒီကိုအရန်ယုံကြည်ပေးတယ်မယ်ဒီဘာလို့လို့သူတို့အနောက်ကနေပြီးတော့ supporting ပေးတယ်အခုအထူးသဖြင့်တော့ဒီအမှုပညာမှာပေါ့နော်မယ်ဒီလည်းအရန်စူးစမ်းတယ်ဆိုတော့ကိုအမေနဲ့အဖေနဲ့အတိအဆုံးဖြစ်တဲ့အတွက်ကြောင့်မို့သူတို့အများကြီး supporting ပေးတယ်ပေါ့နော်ဒီ single mom တချင်းဆိုရင်လည်းအဲ့လိုပဲသူတို့တွေအများကြီးနောက်ကနေပြီးတော့ပံ့ပိုးပေးတယ် like ပေးတယ်အဲ့လိုမျိုးပေါ့နော်ဟုတ်မယ်ဒီနဲ့မယ်ဒီကလေးလေးတွေကိုပေါ့နော်မယ်ဒီက single mom ဖြစ်နေပြီမဲ့လည်းချစ်ပေးကြတယ်အားပေးကြတယ်ပြီးတော့အမှုပညာကိုလည်းဘာပြောတန်ဖိုးထားပြီးကြတယ်အားပေးကြတယ်ပေါ့နော်အဲ့တော့ကြောင့်မလို့အားလုံးအများကြီးကျေးဇူးတင်ပါတယ်လို့ဆက်လက်ပြီးတော့လည်းမယ်ဒီတို့တာမီနဲ့ရှောက်လက်မဲ့ပွားခင်းပါပေါ့နော်အားပေးကြပါဦးလို့မယ်ဒီတို့လည်းအများကြီးကြိုးစားပါပါမယ်လို့